Hello, အားလုံးမင်္ဂလာပါ။ဘောမချန်း channel လေးကနေကြိုဆိုပါရစေ။သူတို့ကျွန်တော်ဒီမှာဆိုလို့ရှိရင်တော့ဘာစီလိုနာတင်းရဲ့ပြင်းထန်တွေကတခုဖြစ်လာတဲ့ Real Madrid ရဲ့အကြောင်းနဲ့ Manchester United တင်းရဲ့ဘက်ကတက်တန်းတူဖို့အတွက်နှိစက်မှုတွေရှိနေတဲ့ Bruno Fernandes ရဲ့အခြေအနေလေးကိုကျွန်တော်ပြောပြသွားခြင်းနဲ့ဆိုတော့အဓိကကျွန်တော်ပြောသွားချင်တာကတော့ဒါ Mahrez ပေါ့နော်။လို့ဒီမှာဒါ Goal.com လို့နော်ပြီးလို့ရှိရင်ကျွန်တော်ဒါ Foot Mercato တို့ကလပ်သင်းမျိုးအသင်းမျိုးတွေကပေါ်ပြလာပါတယ်။ Barcelona အသင်းတာဝန်ရှိသူတွေရဲ့ဘက်ကပေါ့နော်။ Manchester City တင်းရဲ့တောင်ပံကစားသမားဖြစ်သူ Riyad Mahrez ကိုခေါ်ယူဖို့အတွက်ရနိုင်ခြေရှိလားဆိုတဲ့เนาะပုံစံမျိုးတွေ Manchester City တင်းနဲ့ချိတ်ဆက်ဆက်သွယ်မေးမြန်းမှုတွေရှိခဲ့တယ်ဆိုပြီးတော့ကျွန်တော်ဖော်ပြလာတယ်။ဆိုတော့အမှန်တမ်းပြောမယ်ဆိုတော့ကျွန်တော် Mahrez ကအသက်30တွေကိုကျော်လာเนาะအသက်30တွေကိုဝင်လာပြီလို့เนาะ။ဒါပေမဲ့ကစားမကမှာကပေါ့နော် Titan နဲ့ရည်ချင်းရှိနေတော့မယ်။တော့ဒီ Manchester City တင်းမှာဆိုလို့ရှိရင်ပဲတခြားကစားမတွေနဲ့ပေါ့နော်ဒါဦးနေရာလူရင်းနဲ့ပေါ့နော်ကစားမကအင်မတန်ကောင်းတဲ့နေရာကိုရထားတယ်ပေါ့နော်။အဲဒါကြောင့်တော့ဒီမှာဆိုလို့ကျွန်တော်ဒီလိုမျိုးဦးချီးမွမ်းပြလာတဲ့ကစားမဖြစ်သူကိုဘယ်တော့ခေါ်လို့ရနိုင်ခြေရှိလားဆိုတဲ့ပုံစံမျိုး Manchester City တင်းတာဝန်ရှိတဲ့ဘက်ကမေးခဲ့တယ်ဆိုပြီးတော့ကျွန်တော်သိရတယ်။ဘာကြောင့်ဒီလိုမေးလာတယ်ပေါ့ Manchester เนาะ Barcelona တင်းမှာဆိုလို့ရှိရင်တော့ဒါဘယ်လိုပြောမလဲဆိုတဲ့အခါကျတော့သူတို့အမှန်တကယ်เนาะဒီတိုင်းမှာသူတို့ကလပ်တင်းမှာရှိတဲ့ဘယ်တော့အရေးချင်းရှိတဲ့ကစားမတွေတော့များလာကိုဘာကြောင့် Mahrez ကိုခေါ်ရင်းရလာလဲဆိုတဲ့ပုံစံမျိုးတွေလည်းကျွန်တော်တွေ့ရတယ်။ဘာကြောင့်လဲဆိုတဲ့အခါကျတော့လက်ရှိလို့တင်မှာ Ousmane Dembele ကို Barcelona တင်းရဲ့ဘက်ကအရင်အားကိုးနေရတယ်ပေါ့နော်။ဒါဒါပေမဲ့လက်ရှိမှာ Ousmane Dembele ဟာအားကိုးနေရပြီမဲ့စာချုပ်တရံကလာမယ့်နေရာဒီမှာကုန်မှာဒါအပြင်ပြီးခဲ့တဲ့ဇန်နဝါရီပြောင်းရွှေ့တုန်းကလည်း Laporta ကမရရအောင်ရောင်းချမယ်ဆိုတာကိုကစားမကပီကတ်ပြီးတော့หนีခဲ့လို့ Laporta ရဲ့အပူချူးကင်းကိုမခံတဲ့ကစားမတစ်ယောက်ဖြစ်နေတယ်။နော်နော်ဒါမျိုးဆိုတဲ့အခါကျတော့လာမယ့်နေရာဒီပြောင်းရွှေ့မှာ Ousmane Dembele ဟာယာတီကုန်းဒီအားကိုးရကောင်းအားကိုးရနိုင်ပြီမဲ့ယာတီကုန်းတဲ့အခါမှာကလပ်တင်းကနေထွက်ရနိုင်ခြင်းများတယ်။လက်ရှိမှာဆိုလို့ရှိရင်လည်း Dembele ကအရင်ကောင်းလာတဲ့အခါကျတော့နော်ဒါဗါတဲ့အဒါမာထရာဝူကြီးကလည်းနေရာကပျောက်လာတယ်အဲ့လိုမျိုးဆိုတဲ့အခါကျတော့ဒီကစားမ2ယောက်စလုံးကိုလာမယ့်ယာတီနော်လာမယ့်ယာတီစတဲ့အခါမှာကလပ်တင်းရဲ့အဓိကနေရာမျိုးဒီမှာတွေ့ချင်မှာတွေ့ရတော့မှာဘာစီလိုနာမှာဒီအတွက်ကြောင့်အဲ့ဒီနေရာကိုအားဖြည့်ဖို့ဆိုပြီးတော့ဘာစီလိုနာတာဝန်ရှိသူတွေရဲ့ဘက်က Riyad Mahrez လို့ကစားမမျိုးကိုစုံစမ်းစစ်ဆေးမှုတွေရှိထားတယ်ဒါပေမဲ့တကယ်တမ်းကဘာစီလိုနာတင်းရဲ့ဦးစားပေးဖော်ယူမဲ့တောင်ပံကစားမက Mahrez လားဆိုတော့မဟုတ်ဘူးနော်ဒါ Leeds United တင်းရဲ့တောင်ပံကစားမဖြစ်သူ Rafinha ပဲရာဖီညာဟာဘာစီလိုနာတင်းရဲ့ဘယ်တော့အဓိကဦးစားပေးပြည့်မဲ့ဖြစ်တယ်အဓိကဦးစားပေးခေါ်ယူမဲ့ကစားမဖြစ်တယ်ဒါပေမဲ့ကစားမကိုခေါ်ဖို့အတွက်ထင်တော့မလွယ်ကူခဲ့ဘူးဆိုလို့ကျွန်တော် Manchester City တင်းတောင်ပံကစားမဖြစ်တဲ့ Riyad Mahrez ကိုသူတို့ကခေါ်ဖို့အတွက်ကြိုးပမ်းသွားနေတာလက်ရှိမှာဆိုလို့ချင်းဘာစီလိုနာတင်းရဲ့ဘက်ကတော့ Champions League ဝင်ခွင့်အတွက်လည်းဒါတရားတော်ရှိနေပြီပြီးလို့ရှိရင်လည်းအရန်ကောင်းတဲ့ခြေသွင်းမှုတွေလည်းအများကြီးတိုးတက်လာတဲ့ကစားမအားဖြည့်မှုတွေလည်းအများကြီးရှိနေသလိုဇာဗီရဲ့လက်ထက်မှာဘာစီလိုနာတိုးတက်လာတဲ့ပုံစံကအရန်ကောင်းနေတယ်ဆိုတဲ့အခါမျိုးတွေကြတော့အကြကသားမတွေကဘာစီလိုနာကိုပြောင်းဖို့အတွက်ပြန်ပြီးတော့စိတ်ဝင်စားမှုတွေရှိလာကြတယ်။ဒါမျိုးဆိုတဲ့အခါကျတော့အသင်းတောင်ရှူတီဘက်က okay Mahrez ကငါတို့အသင်းကိုပြောင်းဖို့အတွက်စိတ်ဝင်စားမယ်ဆိုလို့ချင်းငါတို့ကကြိုးပမ်းကောင်းကြိုးပမ်းသွားနေတယ်။ဒီကစားမကိုခေါ်ဖို့အတွက်ရနိုင်ခြေရှိလားဆိုတဲ့ပုံစံမျိုးမေးမြန်းမှုတွေရှိခဲ့တာ။အမေရိကန် Manchester City တင်းရဲ့ဘက်ကတော့ဘာမှတုံ့ပြန်ထားခြင်းတော့မရှိသေးဘူး။တုံ့ပြန်ထားခြင်းတော့မရှိသေးဘူး။ဒါပေမဲ့သူတို့တုံ့ပြန်မယ်ဆိုလို့ရှိရင်အမေရိကန်ဘယ်လိုမျိုးတွေဖြစ်လာမလဲပဲကျွန်တော်စောင့်ကြည့်ရအောင်မယ်။တရားတော်ကတော့လောလောဆယ်မှာဆိုလို့ကျွန်တော် Manchester City ရဲ့တောင်ပံကစားမဖြစ်သူကိုဘာစီတာဝန်ရှိသူတွေဘက်ကပေါ့နော်ဒါအကယ်၍သူတို့ခေါ်မဲ့ဥစားပေးခေါ်မဲ့ကစားမတွေအဆင်မပြေခဲ့ဘူးဆက်လက်ထိန်းသိမ်းမဲ့ကစားမတွေထင်တယ်လားအဆင်မပြေခဲ့ဘူးဆိုလို့ကျွန်တော်ဒီကစားမကိုခေါ်ခြင်းဆိုတဲ့ပုံစံမျိုးပဲအမှန်တကယ် Barcelona တောင်ပံရှိသူတွေဘက်က Mahrez ကိုအရခေါ်နိုင်ဖို့ဆိုတာကတော့နည်းနည်းတော့အချိန်နည်းနေတယ်ပေါ့နော် Mahrez ဆိုတာနဲ့ Rafinha လိုကစားမမျိုးကိုအရခေါ်ဖို့ကြိုးပမ်းတာက Barcelona အတွက်အများကြီးကောင်းနိုင်မယ်လို့ကျွန်တော်ထင်တယ်။နောက်ဒါကြောင့်လောလောဆယ်မှာဆိုလို့ကျွန်တော်နော်ဒါဘော Manchester City တင်းရဲ့တောင်ပံကစားမဖြစ်သူ Riyad Mahrez ကိုခေါ်နိုင်မှုအတွက် Manchester City ဟာ Barcelona တောင်ရှိတဲ့ဘက်ကမေးမြန်းမှုတွေပြုလုပ်ထားတယ်တကယ်ခေါ်နိုင်မလားကျွန်တော်ကြည့်ရအောင်เนาะဆိုတော့ okay နောက်တစ်ခုကျွန်တော်ဆက်လက်ကြည့်ရမယ်ဆိုလို့ကျွန်တော်ဒါ Fabrizio Romano ရဲ့ဖော်ပြချက်အရာပါ Manchester United တင်းတောင်ရှိသူတွေဟာလက်ရှိကလပ်တင်းရဲ့အဓိကကွင်းလေးကစားမတစ်ယောက်ဖြစ်တဲ့ Bruno Fernandes ကိုတရန်တူဖို့အတွက်လက်ရှိမှာသဘောတူညီမှုတွေရရှိခဲ့ပြီးတော့လာမယ့်ရက်တရက်အတိုးတွေမှာတင်းဒါဘောနောခေါ်ယူနိုင်ကြောင်းကြီးညာသွားဖို့ရှိတယ်ဆိုပြီးတော့လည်းကျွန်တော်သတင်းတွေမှာတွေ့လာတယ်သူဒီမျိုးပါရီဆိုရူမန်နုကပြောလာတာပေါ့နော်ဆိုတော့မကြာခင်မှာအသင်းတောင်ရှူဒီဘက်ကဖာနန်ဒက်စ်ရဲ့ပေါ့နော်တက်တန်းတူမှုကိုကြီးညာသွားမယ်ဆိုတဲ့သဘောမျိုးပဲကစားမကိုယူနိုက်တက်အသင်းတောင်ရှူဒီဘက်ကပေါ့နော်ဒါ2028ခုနှစ်ထိတက်တန်းရှိတဲ့စာချုပ်ကိုချုပ်ဆိုသွားမယ်ကစားမရဲ့လောက်ခလာတော့ကိုလက်ရှိတသိန်းရနေရကနေပြီးတော့နော်2,800ထိတူပေးသွားမယ်ဆိုပြီးတော့လည်းကျွန်တော်အနေနဲ့သိထားရတယ်နော်2,800ထိပေါ့နော် sorry ပေါ့နော်2,400ထိပေါ့နော်2,400ထိတူပေးသွားမယ်ဆိုပြီးတော့လည်းသမီးရာတင်းဌာနကဖော်ပြထားတယ်နော်သမီးရာတင်းဌာနကဖော်ပြထားတယ်ဆိုတော့နော်ဒါဒေးဗစ်ဒီဂီယာတို့နော်ခရစ်စတီယာနိုရိုနယ်ဒိုတို့တခြားကစားမတွေတို့နဲ့တော့ဒါဂျေဒန်ဆန်ချူတို့နော်ဒီကစားမတွေနဲ့တော့နော်ပေါ်ပေါ်ပါတို့ဒီကစားမတွေနဲ့တော့စာချုပ်တရံကဘာလဲဘာလဲဟိုလောက်ခလာတာကရော့တော့ရော့နေသေးပဲဒါပေမဲ့လက်ရှိဘရူနိုဖာနန်ဒက်စ်ရတာကတသိန်းပဲရှိတယ်အဲဒီကနေပြီးတော့ဗောနော်နောက်ထပ်ဒါတသိန်းခွဲနီးပါးတူပေးလိုက်မယ်ပုံစံမျိုးပဲအမေရိကန်ဘောနော်ဒါ2,400ပေးသွားမှာလားဒ
တမမဘူးဆိုလို့ရှင်လည်းဒါဘလောက်ထိတူပေးသွားမလဲဆိုတော့နောက်ဆုံးသူ့ကိုပေါ့နော်အမေရိကန် official ရဲ့ကြီးညာတဲ့ရက်မှာပဲကျွန်တော်ပေါ့နော်ကြည့်ရမှာပါ။လောလောဆယ်ညီထားကတော့ကျွန်တော်အနေနဲ့ပေါ့နော်ဒါပါဘာစီလိုနာတင်းပါဆိုပိုင်နော်လောလောဆယ်မှာဆိုလို့ကျွန်တော်ယူနိုက်တက်တင်ရဘက်ကကစားမဖြစ်သူဒါပေါ့နော်ဒါပါလေဒါဘရူနိုဖရန့်စ်ကိုတက်တန်းတူးနိုင်တော့မှာပါ2028ခုနှစ်ထိပါလက်ရှိဒီယာဒီမှာကစားမကယုံကန်နေရတယ်ဆိုပေမဲ့သိတယ်မလားနော်ယုံကန်နေရတယ်ဆိုပေမဲ့ပြီးခဲ့တဲ့ယာဒီမှာသူရောက်တဲ့ယာဒီကနေပြီးတော့လက်ရှိနော်ဒါလွန်ခဲ့တဲ့ယာဒီကတည်းကအရန်ကောင်းတဲ့ခြေစုံမျိုးယူနိုက်တက်ကလပ်တင်းမှာမရှိမဖြစ်ပုံစံမျိုးတွေကျွန်တော်တို့မြင်တွေ့ခဲ့ရတယ်အရင်လေကောင်းမွန်တဲ့ example တယောက်ဖြစ်တယ်ဆိုတော့ဒီယာဒီမှာသူတိုင်ပတ်သွားသလိုကလပ်သင်းလိုက်ကလည်းတိုင်ပတ်သွားတယ်နီးပြားတွေလည်းအပြောင်းအလဲတွေဖြစ်သွားတယ်ဆိုတဲ့အခါကျတော့အပြောင်းအလဲတွေအများကြီးဖြစ်သွားတဲ့ United အသင်းမှာဆိုလို့ရှိရင်ကစားမကပါယုံကန်နေရတယ်ဒါကြောင့်လည်းရှိတော်ဒီမှာဆိုလို့ကျွန်တော်အသင်းတာဝန်ရှိတဲ့ဘက်ကပြီးခဲ့တဲ့ဂျွန်ဂျူလိုင်ကလေးကဘောနော်ဖိုင်နယ်နဲ့တက်တန်းတို့ကစာချုပ်တက်တန်းနော်ကိစ္စတွေညှိနှိုင်းဆွေးနွေးမှုတွေပြုလုပ်ခဲ့ရကနေလက်ရှိမှာဆိုလို့ကျွန်တော်သဘောတူညီမှုတွေရရှိသွားပြီးကစားမကိုယ်တိုင်ကလည်းကလပ်သင်းမှာဆက်ရှိဖို့အတွက်မျှော်လင့်ထားသလိုအသင်းတာဝန်ရှိတဲ့ဘက်ကလည်းနော်အတင်းတောင်ရှူတီးရဲ့ဘက်ကလည်းပေါ့နော်ဒါဒီကစားမဖြစ်သူကိုဆက်လက်ထိန်းသိမ်းကြည့်နေကြတာဒီကကကျတော့ Manchester United တင်မကဘရူနိုဖာနက်စ်ကိုတန်းတန်းတူးနိုင်တော့မှာပါဘယ်တော့လောက်ညံ့သွားမလဲဆိုတာကြီးညာသွားမလဲဆိုတာလည်းကျွန်တော်ဆက်လက်ဆောင်ကြည့်ရတော့ပါမှာနော်ဆိုတော့ကြည့်ကြည့်ပါပေးတဲ့ညီကိုများအားလုံးကိုကျေးဇူးများတင်ပါတယ်